အဲ့လောက်ပြည်သူနဲ့တဟဇာတာမဖြစ်တဲ့အဖွဲ့အစည်းပြည်သူကိုဒုက္ခပေးနေတဲ့အဖွဲ့အစည်းကိုဆက်လက်ထောက်ခံနေမယ်ဆိုရင်တော့မကြခင်မင်းတို့ဘုရားလည်းရောင်းရရလိမ့်မယ်ကျွန်တော်တက်မိသားဆိုတာမျိုးသမီးတွေနဲ့ကလေးငယ်တွေရဲ့စိတ်ဒုက္ခရောက်မှုတွေကြုံတွေ့ခဲ့ရတဲ့အရာတွေကအရန်ကိုရက်ဆက်လုံးပါရှင်ကျွန်တော်တိုင်းရင်သားတွေနှိပ်စက်တယ်ဆိုတာကလည်းနင့်တို့စစ်ခွေးတွေရဲ့အမျက်နှာသာပေးတာထက်တောင်မှပုံပြမကောင်းမွန်တာဖြစ်တယ်နော်အားလုံးပဲမင်္ဂလာပါကျွန်တော် channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီကနေ့လေးရက်နေ့ဆက်သွားပါတယ်နောက်ဆုံးရသတင်းများနဲ့အတူကိုစီရဲ့ဗီဒီယိုနောက်ပိုင်းမှာတော့ကျွန်တော်တို့ဆမ်မိုင်ညီဦးမေရဲ့ဗီဒီယိုဖိုင်လေးတွေပါတင်ဆက်ပေးတာဖြစ်လို့ကျွန်တော်နဲ့တို့အဆုံးနှိမ့်လိုက်ပါချီချူပို့တက်ကိုလည်းဖိတ်ခေါ်လိုက်ပါတယ်ခင်ဗျာဒါဆိုလို့ရှင်တော့ကျွန်တော်တို့သတင်းလေးတွေနဲ့ဆက်လိုက်အောင်အခုပထမဆုံးတင်ဆက်ပေးခြင်းသတင်းကတော့ရန်ကုန်မြို့လှိုင်းတိုင်ရမြို့နယ်မှာရှိတဲ့ဂျပန်စစ်ကောင်စီရဲ့မီဒီလာရှန်တဲလေတက်ကဗိုလ်မှူးမျိုးလွင်မိသားစုပိုင်ဂန်ကော်မြန် Guest People ဆိုင်ကိုဒေါ်လာရင်းတရီကနေဘုံခွဲတက်ကမ်းမှုအတွေ့စေအိမ်မှုတဦးသေးသွားတဲ့အပြင်ပေတော်နဲ့စစ်ရာရှိတဲ့ညီပြတ်သူပါဒဏ်ရာရသွားတယ်လို့ကာနစီလည်းမိလောက်ပျက်စီးသွားပြီလက်ရှိစစ်ကောင်စီလေတက်ကပြည်သူတွေကိုတိုက်ခိုက်မှုမရက်ရင်တို့လေတက်တပ်ဖွဲ့ဝင်တွေကိုပြင်းပြင်းထန်ထန်တိုက်ခိုက်မှာဖြစ်တယ်လို့လည်းရန်ကုန်မြို့ပြပြောင်းချတပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကပြောပါတယ်နိုဝင်ဘာလပုံရက်နေ့ဖြစ်တဲ့မနေ့ကပဲရန်ကုန်မြို့လိုင်းတိုင်းရမြို့နယ်ကအနော်ရထားလမ်းပေါ်မှာရှိတဲ့အကြံဖက်စစ်ကောင်စီရဲ့မေတ္တလာရှန်တဲ့လေတက်ကဘုံမှုမျိုးလွင်မိသားစုပိုင်ဂန်ကော်မြိုင် Guest မိဖို့ဆိုင်ကိုရန်ကုန်မြို့ပြပြောင်းချတပ်ဖွဲ့တွေကဘုံခွဲတိုက်ခိုက်ခဲ့တယ်ဆိုပါတယ်အဲ့ဒီလိုတိုက်ခိုက်မှုအတွင်းစေမှုတို့သေသွားတဲ့အပြင်ရာအိမ်မှုနဲ့စစ်ရာရှိရဲ့ညီပြတ်သူပါဒဏ်ရာရသွားတယ်လို့ကာနစီလည်းမိလောက်ပျက်စီးသွားပြီမိသက်ကားတွေနဲ့မိလာညှိမ့်သွားပြီးတဲ့နောက်မှာပဲစစ်ကောင်စီတပ်နဲ့ရဲတွေကစိုက်ပတ်ဝင်းကျင်မှာဟိုစစ်ဒီစစ်လှုပ်သွားတယ်လို့ဒေသခံပြည်သူတို့ကပြောထားပါတယ်ဒါဟာလက်ရှိအကြမ်းဖက်စစ်ကောင်စီတပ်ကရဲသားပြည်သူတွေကိုပြစ်မှတ်ထားပြီးကလေးသူငယ်စစ်ဘေးရှောင်ပြည်သူတွေပါမချမ်းလေကြောင်းကနေဘုံကျက်တပ်ဖြတ်နေတဲ့လောက်ရက်တွေအတွက်ထိခိုက်မှုအ ਨੇ ဆုံးဖြစ်တဲ့တုံ့ပြန်မှုလေးတစ်ခုသာဖြစ်ပြီးလက်ရှိအကြမ်းဖက်စစ်ကောင်စီလေတက်ကပြည်သူတွေကိုလေကြောင်းကနေပြစ်မှတ်ထားတိုက်ခိုက်မှုတွေမရက်ရင်တို့လေတက်တပ်ဖွဲ့ဝင်တွေကိုလည်းပြင်းပြင်းထန်ထန်တိုက်ခိုက်မှာဖြစ်တယ်လို့ရန်ကုန်မြို့ပြပြောကြားတပ်ဖွဲ့ရဲ့တာဝန်ရှိသူတူကပြောထားပါတယ်ခင်ဗျ။အဲ့လိုလုံးရမှာလေ။မိုက်လေ။ဒီတက်ကဘကိုးအတိုင်းပတ်မှာလေ။အောက်ဖို့မြို့အနီးမှာ PDF တပ်ဖွဲ့တွေကိုစိန်ခေါ်ပြီးသူ့ကိုလာတက်ရဲရင်ရင်ကော့ပြီးခံလိုက်မယ်လို့ကြွေးကြော်ထားတဲ့အုတ်ချုပ်ရည်မှုအောင်မင်းထက်ဆိုသူကို PDF တပ်ဖွဲ့ကပဲပြစ်ခတ်ရှင်းနေရမှာနေရမှာတင်ပွဲချင်းပြီးကိုသေသွားပြီသေသွားတယ်မတာပါပါ PDF တပ်ဖွဲ့3ရက်3ညနဲ့ပြင်ကြတာဝင်ငယ်ရဲဘော်ဒုရကရန်ကုန်ခေတ္တကိုပြောပါတယ်နိုဝင်ဘာလ2ရက်နေ့ကပဲဖိတ်များနဲ့အုတ်ဖို့မြို့နီးမှာ PDF တပ်ဖွဲ့တွေကိုစိန်ခေါ်ထားတဲ့မတောက်တချေရအုတ်ချုပ်ရည်မှုအောင်မင်းထက်ဆိုသူဟာနောက်ကစား white မှာဒိုင်းကင်နေတဲ့အချိန် PDF တရင်3ရက်3ညနဲ့တက်ခွဲ4ညအောက်ကြောက်ကြတပ်ဖွဲ့ကပွဲရောက်ပြစ်ခတ်ရှင်းနေရမှာနေရမှာပဲပွဲချင်းပြီးကိုသေသွားတယ်ဆိုပါတယ်အဲ့ဒီမတောက်တချေရအုတ်ချုပ်ရည်မှုအောင်မင်းထက်ဆိုတဲ့သူဟာဒီစတိကောင်းဆောင်လေးဖြစ်တယ်လို့သူဟာစစ်တပ်ကအကောင်ကြီးတွေနဲ့ပိုင်နေဆိုပြီးနေထိန်တွေကိုတော့အိမ်ခေါ်ပြီးတော့ပါရိုက်တာတွေလောက်တဲ့သူဖြစ်တယ်လို့ဟာဆေးလူထမ်းဖို့လူတစ်စုတာတွေရောတကောင်စင်းကောက်တာတွေရောအပြင်စစ်တပ်အကူနဲ့ပြည်သူတွေကိုနှီးမျိုးစုံဖိနှိပ်ချင်းချောက်နေရုံနဲ့မကPDF တပ်ဖွဲ့တွေကိုပါစိန်ခေါ်ပြီးသူ့ကိုလာတက်ရဲရင်ရင်ကော့ပြီးခံလိုက်မယ်လို့ကြွေးကြော်ထားတဲ့အချိန်မှာပဲ PDF တပ်ဖွဲ့တွေကခေါင်းကိုတနက်နဲ့တိတ်ပစ်လိုက်တဲ့လက်ချက်နဲ့အခုတော့သေပြီလို့ PDF တရင်383ညနှစ်ပြန်ကြားရေးတာဝန်ကရဲဘော်ဒုရကပြောထားပါလိမ့်ခင်ဗျရုပ်ရောချက်မပြေးတဲ့ရုပ်နဲ့နော်တေတာကောင်းတယ်အခုတခါမန္တလေးတိုင်းဘက်မှာလေတောင်သာမြို့နယ်ကယူစောတီအထိုင်စခန်းကိုတော်လရင်တက်တွေကတိုက်ခိုက်သိမ်းပိုက်မှုအတွင်ယူစောတီတွေအကောင်လုံးထွက်ပြေးသွားကြပြီသူတို့ကြံခဲ့တဲ့လက်နက်ခဲယံတချို့ကိုလည်းတင်းစီရရှိခဲ့တယ်လို့ PLA တပ်ဖွဲ့ကတရားဝင်သတင်းထုတ်ပြန်ထားပါတယ်နိုဝင်ဘာလ1ရက်နေ့ကပဲပြည်သူ့လူမျိုးရေးတပ်မတော် PLA အမှတ် 815 တပ်ဖွဲ့ကတောင်သာမြို့နယ်တလိုင်းရဲ့ရွာတစ်မှာရှိတဲ့ယူစောတီတွေရဲ့အထိုင်ချစခန်းကိုဝင်ရောက်စီးနှင်တိုက်ခိုက်သိမ်းပိုက်လိုက်တယ်ဆိုပါတယ်အဲဒီလိုတိုက်ခိုက်မှုအတွင်းပြူစော့တီတွေကတော့စခန်းကိုထားခဲ့ပြီးအကုန်လုံးထွက်ပြေးသွားကြပြီလို့အဲ့ဒီမှာသူတို့ချန်ခဲ့တဲ့လက်နက်ခဲယံအချို့ကိုလည်းတော်လိုင်းရဲဘော်တွေကတင်းစီရရှိခဲ့တယ်လို့ PLA တပ်ဖွဲ့ကနေတရားဝင်သတင်းထုတ်ပြန်ထားပါတယ်လက်ရှိတောင်သာမြို့နယ်မှာလေအချမ်းဖက်စကောက်စီတပ်ကမြို့ပေါ်ကိုသာအဓိကအခြေပြုတပ်ဆွဲထားပြီးမြို့ပပတ်လေကနေရာအများစုကိုတော့တော်လိုင်းတပ်တွေကသာနယ်မြေစိုးမိုးထားတယ်လို့စကောက်စီတပ်ကစစ်ကြောင်းထိုးလိုက်မြို့ပေါ်ပြန်သွားလိုက်လုံုံတာရှိတော့တယ်လို့တောင်သာမြို့နယ်နေပြည်သူတို့ကပြောထားပါတယ်ကဲပြူစော့ခွေးပါမချန်အကုန်ဒီတစ်ခါတင်းလိုက်တိုင်းပတ်ပါလေတဝဲမြို့နယ်မောင်မဲရှောင်းကျေးရွာဟာလီကွိတ်မှာတက်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်စခန်းကိုတော်လည်ရေးပူပေါင်းတပ်တွေကတိုက်ခိုက်ချင်းမမှုအတွင်းစေကောင်စီတပ်သား15ဦးဝင်းကျင်ကတော့အသီးသီးသေကုန်ကြတဲ့လက်နက်ခဲယံအချို့ကိုလည်းသိမ်းဆည်းရရှိခဲ့တယ်ရေဖြူပြည်သူ့ကာကွယ်ရေးတပ်ဖွဲ့ YPPD ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ္တကိုပြောပါတယ်အော်တိုဘောလ29ရက်နေ့ကပဲတဝဲမြို့နယ်မောင်မဲရှောင်းကျေးရွာဟာလီကွိတ်မှာအခိုင်အမာတက်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်စခန်းကိုရည်ဖြူမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ YPPDF နဲ့တဝဲအမျိုးသားလွတ်မြောက်ရေးတပ်တော် DNLA ပူးပေါင်းတပ်တွေကဝင်းရောက်စီးနှင်တိုက်ခတ်ခဲ့တယ်ဆိုပါတယ်။အဲဒီလိုတိုက်ခတ်မှုအတွင်းစစ်ကောင်စီအခိုင်အမာတက်ဆွဲထားတဲ့ area ကိုတော်လိုင်းရေးပူးပေါင်းတပ်တွေကစီးနှင်နိုင်ခဲ့ပြီးတဲ့နောက်စေကောင်စီတပ်သား15ဦးဝင်းကျင်ကတော့အသီးသီးတိတ်ကုန်ကြတဲ့လက်နက်ခဲယံအချို့ကိုလည်းတင်းစီရရှိထားတယ်လို့
ရေဖြူပြည်သူကာကွယ်ရေးတပ်ဖွဲ့ YPPD ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်ခင်ဗျ။ကုန်နေပြီဒီကောင်တွေစစ်သားတွေမရှိတော့ဘူး။အခုတခါဆက်ချင်တာကတော့လန်ဒန်မြို့မှာပြုတ်လုတဲ့ဒေသရှင်ဖြူဖြူကျော်သိန်းရဲ့ຫນွေဥတော်လန်ရဲ့ရမငွေဂီတပွဲတော်မှာပြည်ပရောက်မြန်မာပြည်သူပေါင်းအယောက်တထောင်ကျော်တက်ရောက်ခဲ့ကြတယ်လို့ပွဲစီစဉ်သူဒေါက်တာတက်ကိုကရန်ကုန်ခေတ္တကိုပြောပါတယ်။အဲ့ဒီလန်ဒန်မြို့မှာပြုတ်လုတဲ့ဒေသရှင်ဖြူဖြူကျော်သိန်းရဲ့ဖြူဖြူ in London the good old guitar ပွဲကနေရရှိမဲ့ဝင်ငွေအားလုံးကိုလေကုန်ကြစရိတ်နှုတ်ပြီးနုပညာကြီးတပြားချမ်းမှမယူပဲ MG အစိုးရကနေတဆင့်မြန်မာပြည်တွင်းကလိုအပ်နေတဲ့နေရာတွေကိုလှူဒန်းပွားမှာဖြစ်တယ်လို့လည်းဆိုပါတယ်။အဲ့ဒီလိုမေဦးတော်လိုင်းရမငွေတကူတော်ဂီတပွဲဖြစ်ဒေသရှင်ဖြူဖြူကျော်သိန်းနဲ့အတူတူတွဲဖက်တိခတ်ပေးထားတဲ့ကရင်ကချင်ချင်းနဲ့ရှမ်းအပါဝင်လူမျိုးပေါင်းစုံပူးပေါင်းဖွဲ့စည်းထားတဲ့ UK အခြေစိုက် The Federal Music Bank ကလည်းမြစ်တာနဲ့ကူညီတိခတ်ပေးထားတယ်လို့သိရပါတယ်။အဲ့ဒီလိုဒေသရှင်ဖြူဖြူကျော်သိန်းရဲ့ဖြူဖြူ in London တကူတော်ဂီတပွဲမှာဒီပါရောက်မြန်မာပြည်သူပေါင်းအယောက်တထောင်ကျော်တက်ရောက်ခဲ့ကြပြီဒေသရှင်ဖြူဖြူကျော်သိန်းကိုတခဲနဲ့အားပေးခဲ့ကြတယ်လို့လည်းသိရပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာဒါကတော့၄ရက်နေရဲ့နောက်ဆုံးရတဲ့သတင်းထူးလေးတွေဖြစ်ပါတယ်ဆိုတော့ဒေသရှင်ဖြူဖြူကျော်သိန်းကိုလည်းအရန်ပင်ကျေးဇူးတင်ပါတယ်တခြားလူပြရှင်တွေကိုလည်းဒီလိုမျိုးဖြစ်စေချင်ပါတယ်ခင်ဗျာဆိုတော့ကျွန်တော်တို့ဒီရဲ့စနိုက်ပါဂျီခွဲခန်းကိုကြည့်လိုက်အောင်ပါနော်ကျမတို့တက်မိသားစုတွေမှာမျိုးသမီးတွေနဲ့ကလေးငယ်တွေရဲ့စိတ်ဒုက္ခရမှုတွေကြုံတွေ့ခဲ့ရတဲ့အရာတွေကအရန်ကိုရက်ဆက်လုံးပါတယ်။တလားပါလေ။ပြီးတော့ကျမတို့နိုင်ငံကဒီလိုပြည်တော်စုကြီးမပြေကွဲဖို့အတွက်တက်မတော်သားတွေရဲ့သွေးတွေချွေးတွေနဲ့စီးကပ်ထားရတာဖြစ်တယ်။နည်းနည်းလို့စာနာစိတ်ရှိတယ်တော့ပါ။တက်မတော်သားစုတွေရဲ့အသက်တွေဘဝတွေနဲ့လည်းစီးကပ်ထားရတာဖြစ်ပါရဲ့ရှင်။ဒါကြောင့်ကျမတို့ဟာကျမတို့နိုင်ငံကိုပို့ပြီးတော့တန်ဖိုးထားစေချင်ပါတယ်။ကျမတို့နိုင်ငံတွေဒီပုံစံအတိုင်းလေးရှိနေစေဖို့အတွက်ကိုပေးဆက်ထားတာအရန်ကိုအများပါရဲ့ရှင်။ဒါလေးကိုမိဘပြည်သူများသိရှိစေချင်ပါတယ်။အဲ့ဒီဖြစ်စဉ်ကနေမှဒီသမီးလေးနဲ့သူ့ရဲ့မောင်အငယ်လေးဟာဆိုရင်တန်လေလွတ်မြောက်လာခဲ့ပြီးတော့သူ့ရဲ့မောင်လေးအကြီးကောင်နဲ့သူ့ရဲ့အဖေဟာဆိုရင်အခုချိန်ကြီးလာရှုံးမှာဖမ်းဆီးခံရတယ်ဆိုပြီးကျွန်မပြောပြလာပါတယ်။သူကျွန်မကိုပြောပြတဲ့အရေးကြီးဆုံးအခက်ခဲလေးကဘာလဲဆိုတော့သူဟာတဲ့သူတန်လေလွတ်မြောက်လာပြီးတော့ပေါ့နော်သူ့ရဲ့တက်ကိုမရောက်တဲ့ခါမှာတဲ့သူ့ရဲ့ဖခင်လာစားဖို့ရနေ့ချိန်ကြီးထုတ်လို့မရဘူးဆိုပြီးကျွန်မပြောပြလာပါတယ်ရှင်။အန်တီတဲ့သမီးလာစားတတ်ထုတ်တော့သမီးကိုပြောတယ်တဲ့စစ်တီရဲ့ဇနီးများမှာမဟုတ်လို့ရှင်ပတ်စံလာစားထုတ်လို့မရဘူးပြောပါတယ်တဲ့ဒါကြောင့်သမီးမှာတဲ့မောင်လေးအငယ်လေးနဲ့အရင်အခက်ခဲများနေရပါတယ်တဲ့ဒါကြောင့်အဖေရဲ့လာစားလေးကိုသမီးထုတ်လို့ရအောင်လို့သမီးကိုကူညီပေးပါဆိုပြီးကျမကိုကူညီတောင်းခံစာလေးဖြစ်နေရေးပို့လာတာဖြစ်ပါရှင်အခုဒါကတော့ခမရမကုံနိုင်တော့ခမရပုံပြင်လေးတွေနော်ဆိုတော့အခုခမရမှာသူ့အမေကတော့တေသွားပြီသူ့အဖေကျတော့ MNDA တွေကဖမ်းထားတာဖြစ်တယ်ဆိုတော့ဒီဆယ်ကျော်နှစ်ကလေးတယောက်ကနေမှဒီအာစနိုက်ပါစုဆိုတဲ့ဘောမကိုစိုက်ရတာအဲ့ထဲမှာသူကတော့ဒုက္ခမျိုးစုံကိုခံစားရတဲ့ခါမှာအဲ့တပိုပြမခန်းစားရတဲ့အရာကပါလေဆိုတော့အမေပြောက်သွားပြီးအဖေနဲ့သူ့မောင်လေးကတော့အခု MNDA ဒီဖန်ထားတယ်ပေါ့နော်စစ်တပ်ကိုပြန်ရောက်လာတဲ့အခါကျတော့သူ့အဖေလက်ခတ်ကထုတ်လို့မရဘူးတဲ့အခုကျမအမြဲတမ်းပြောတယ်ကျတော့တိုင်းရင်သားတွေနှိပ်စက်တယ်ဆိုတာကလေနင့်တို့စစ်ခွေးတွေရဲ့မျက်နှာตาပေးတာထက်တောင်မှပိုပြမကောင်းမွန်တာဖြစ်တယ်နော် MNDA ကြီးကထမင်းနေနေလေးကြွေးတယ်လို့နင့်မနေ့ကအော်ခဲ့တာဖြစ်တယ်အခုနင့်တို့ကမအေးလေးတည်သွားပြီဖအေးလေးနော် MNDA ရဲ့လက်ထဲမှာသူကဖန်ခံရတာဖြစ်တဲ့သူပြန်လာလို့ရှင်ဒါကဘုသူ့ကလေးလေးဆိုတာကတော့နင်းတို့စခွေးနေတည်သားပဲဒါကိုမအေးဒီပါမဖအေးဒီပါမလက်ခတ်ထုတ်ပေးမယ်လို့ပြောတာဘလောက်ရက်ဆက်တယ်လဲနင်းတို့ကလူလူတော့နားလေတလားဒီစနိုက်ပါစုကဒီကလေးလေးပြောပြတဲ့ဥစ္စာကိုသူနားထောင်တဲ့ခါမှာမျက်ရည်ကျနေတဲ့ဒီကလေးလေး MNDA ရဲ့လက်အောက်ထဲမှာနေတဲ့အခါမှာဖြစ်တဲ့ဒုက္ခကိုနင်းတို့ကကျေးဇူးတင်ရမှာအခုနင်းတို့ငိုရမှာကနင်းတို့မပေးနေတဲ့ဘောပိုင်ရှင်တွေကနင်းတို့ကိုဘလို့လုတ်တလဲဆိုတဲ့ပုံမှာနင်းတို့မြင့်ရကြရမှာဖြစ်တယ်မအေးဆုံးတဲ့ဖအေးနဲ့မောင်လေးကိုဖမ်းထားတဲ့တမီးတယောက်ကိုရဲ့တက်ကိုပြန်လာအာကိုတကြီးနဲ့ပြန်လာတာတော့နင်းတို့ဖအေးရဲ့လက်ခကိုကျွေးသလားဒီကလေးတွေဘလို့စားမလဲဆိုတာတော့နင်းတို့စဉ်းစားသလားစခွေနင်းတို့ရဲ့ဘဝတွေနင်းတို့ရဲ့အသက်တွေနင်းတို့ရဲ့မိသားစုတွေပဲဆက်ပြီးမှဒီပြည်ထောင်စုကြီးကိုနင်းတို့စီကအောင်လုပ်မနေနဲ့နင်းတို့စခွေးတွေအချင်းချင်းပဲစိတ်ကအောင်လုပ်ကြပါเนาะဖအေးမအေးမေ့ပြီးမှတက်သေးကိုပြန်လာတဲ့ဆေကျော်ကလေးကိုတောင်မှဂယုမဆိုင်နိုင်တဲ့နင်းတို့ကဘလုံနဲ့တိုင်းပြည်ကိုနင်းတို့ကစိတ်ကအောင်မလုပ်မှလည်းဖြစ်မနိုင်ပေးဟင်မစားနဲ့เนาะအခုနင်းတို့ကဘလို့ဖြစ်နေတယ်လဲဆိုတော့ဝုံငွေတွေမရှိတော့ဘူးလေအခုနိုင်ငံခြားကိုထွက်ပြေးမှအလုပ်လုပ်တဲ့လူတွေကိုနင်းတို့ဘန်ကိုပတ်စံလွဲပေးဖို့အခုနင်းတို့နီးမျိုးစုံနဲ့လုပ်နေတာမဟုတ်ဘူးလားဘာကြောင့်လဲဆိုအခုနေစားဘက်ကနေလဲပတ်စံနေမဟုတ်ဘူးဘယ်ဘက်ကနေအခွန်လမ်းမဝုံဘူးဘယ်ကနေလဲမဝုံဘူးအဲကြောင့်အခုနင်းတို့နီးမျိုးစုံနဲ့သူများကိုကုတ်ဆုံနိုင်တဲ့ဘက်မှာကိုကုတ်ဆုံမယ်ကုတ်ဆုံလို့မရတဲ့ဘက်တွေကြတော့နင်းတို့ရဲ့ဝါဒအစုတ်ပလုတ်တွေနဲ့နင်းတို့လုပ်နေကြတာဒါကြောင့်မြန်မာနိုင်ငံပြည်ထောင်စုကြီးတည်တန့်ခိုင်မြဲဖို့ရန်အတွက်သူများကိုမလုံဆော်ခင်မှာနင်းတို့စစ်ခွေးတွေဘောမာတွေကပဲစီကအောင်လေလုတ်ကြပါเนาะပ
ပြီးလို့ရှင်တို့ကတော့ကျမတို့မြန်မာနိုင်ငံဒီလိုမျိုးပြောရွှင်ဖို့ရအတွက်တို့ကအသက်ပေးရသေးတယ်။နင်းတို့ငိုလို့အတွက်ဘာကိုလုပ်ပေးပြအသက်ပေးတာလဲ။မင်းအွန်လိုင်းရဲ့ဘောလုံးလုံးချုံချုံရှိဖို့ရအတွက်နင်းတို့တိုက်ပေးနိုင်တာမဟုတ်ဘူးလား။ဘောမကွေး။ဒါတော့မခွဲခြားတတ်တဲ့အုံနောက်တွေကဘလို့နည်းနဲ့နင်းတို့ကမီဒီယာထောင်ပြီးအော်နေကြတာလဲ။အော်ဆရာကောင်းနေနင်းတို့ရဲ့အုံနောက်တွေကတော့လေ
မီဒီယာဘက်ကကောင်းနေကောင်းမနေအတူပဲအလိုပဲနင်းတတိနဲ့ပိနဲ့နင်းတို့လိုမျိုးလူတွေကဘလို့ပဲပြောပြောလို့မရဘူးဒီလားနင်းတက်တက်တက်မဲ့ဖင်ရတော့ပိနေတာအဲအမျိုးသားတွေမှာပါတယ်နော်ဆလိုက်ပါဆိုဒီဗီဒီယိုကြည့်တော့နင်းတော့ကောင်းကောင်းရတော့ဆိုတော့ကျွန်တော်တို့နောက်ဆုံးတစ်ပုတ်နေတယ်မော်ကိုစီရဲ့ဗီဒီယိုဖိုင်ကိုကြည့်လိုက်အောင်ဒီရဲ့တင်းလေးကအရန်ကောင်းတယ်ပေါ့နော်ဒီရဲ့အဲအဘသားတွေထောက်နေထောက်နေတယ်ကြည့်လို့အရန်အားရတယ်ဗျာကျွန်တော်လည်းအဆုံးလေးလက်ပါကြည့်ရှုပြပါအောင်နော်ကဲအချမ်းဖက်စစ်ကောင်စီတက်ကဘိုးကြီးတုံးဦးအပါအဝင်စစ်တုံးပန်း18ဦးပြီးလို့ရှိရင်စစ်ပွဲအလောင်းက18လောင်းရရှိအောင်ပွဲဗီဒီယိုဖိုင်လေးကိုကျွန်တော်တို့ကြည့်ပါအောင်နော်အားရစရာပဲနော်မာတီဖြစ်နေရုပ်ဗီဒီယိုကြည့်ရဟွန်းနော်မာတီဟောဒုက္ခဒုက္ခဒုက္ခခေါင်းမိုးလာတယ်သူတို့ပြန်ဟာနော်ထောက်ကျုပ်လို့ကောင်ဟာမကြည့်ပါဘူးနော်အထောက်ကျိုးကစကားပြောရတာတခွန်းရှိတယ်။ဘာပြောလဲတိလား။ကျွန်တော်ပြောပြမယ်နော်။မင်းအားချမ်းတော့ပြောလားတဲ့။မင်းတို့ကိုယ့်ဘက်ကလူတွေလူသားပီတာနော်တကယ်ပဲ။အစကတည်းကလက်လက်ချလိုက်ရမှာတဲ့။အဲထောက်ကျိုးပြောတော့ရအောင်နော်။တက်မှာတော့ကြောက်တတ်ရတာဟုတ်လား။ဟမ်ကိုယ့်အသက်ပင်မှာကျတော့ဖြစ်နေရုပ်ကြီးကြည့်ရော။မာကြီး။အော်ဘွိုင်းဘွိုင်းဆိုးလိုက်တာ။ကိုယ်ကကျွန်တော်လိုက်မပြောတော့ဘူးနော်။အကောင်းကောင်းလေးကြည့်လိုက်ကြအောင်။ဘလောက်ထိကိုဘကလူသားပီတာလဲဆိုတာနော်ဒါကြည့်ပါကတားကတော့ကရင်ပြည်နယ် KNU တက်မဟာငါနယ်မြေဖာပုံမြို့နယ်ခေါပုတ်စကန်တိုင်းတိုက်ပွဲတွင်ဗိုလ်ကြီးတုံးအပါအဝင်စစ်တုံးပန်း18ဦးဖမ်းဆီးရရှိပြီးစစ်သားအလောင်း14လောင်းရရှိတာလက်ရှိကြောင်းဗမာပြည်သူလွတ်မြောက်ရေးတပ်မတော် BPLA ကတည်င်းထုတ်ပြန်လိုက်ပါတယ်အော်တိုဘာလ29ရက်နေ့တွင်ခေါပုတ်စကန်ကိုတိမ့်ပတ်ရရှိခဲ့ပြီးနိုဝင်ဘာလ3ရက်နေ့အထိခေါပုတ်စကန်မှာစွန့်ခွာသွားတော့စစ်ကောင်စီတပ်ဖွဲ့ဝင်များကိုလိုက်လံရှင်းလင်းခဲ့ကြအောင်အဆိုပါစခန်းဆောင်ခွာထွက်ပြေးတော့စစ်ကောင်စီတပ်ဖွဲ့ဝင်များနှင့်တိုက်တွေ့တိုက်ပွဲဖြစ်ပွားရသည့်အလောင်း14လောင်းတပ်ခွဲမှုအဆင့်ဗိုလ်ကြီးတုံးဦးပါဝင်စစ်တုံးပန်း18ဦးတို့ကိုလက်နက်ခဲယမ်းများနှင့်အရှင်သန်းတိမီရရှိကြောင်းတိတိရသည်အဆိုပါတိုက်ပွဲတွင် BBLA မှရဲဘော်တအုပ်မြင့်မြတ်စွာကြာဆုံးခဲ့ရပြီးတိုက်ခိုက်တန်းရရသူချိုလက်ရှိကြောင်းထို့သောအပြစ်သက်တိုက်ခိုက်တိုက်ခိုက်မှုအပြစ်တွင်အကြမ်းဖက်စစ်ကောင်စီ60မမ17လက်60မမ17လက်တော့ RPG 7 3လက် 81 မမ1လက်K39 K3 Colet G3 ပေါ့နော်K3 Colet ညေမြုပ်ဘုံတလုံးတိုဘီโด support တော့16နေမိုင်း16လုံး16နေမိုင်း10လုံးတိုက်ဘုံ6လုံးဆက်တော်ရေးစကားပြောဆက်ကြီး2လုံး60မမ G3.2 RPG 7 take 5တော့အတီးတီးတိတ်ဆက်ရမိကြောင်း KNU မူကျော်တရင်ကထုတ်ပြန်တယ်အကြမ်းဖက်စစ်ရှုံးကောင်စီ ခေါ်ဖို့တတ်စခန်းဒီမဟာဗျူဟာအရအရေးပါတီစခန်းတစ်ခုဖြစ်တာ1992ခုနှစ်လာရောက်တက်ဆွဲထားပြီးဒီအချိန်မှစ၍ဒေတာတွင်းရှိအပြစ်မဲ့ပြည်သူများအနှင်းပန်းထိတ်ဆက်ခြင်းအကြောင်းမဲ့ဖမ်းဆီးတပ်ဖြတ်ခြင်းနှင့်ပေါ်တာဆွဲခိုင်းသိခြင်းများစင်ဆက်မပြတ်ပြုလုပ်နေပြီးတက်စခန်းတစ်ခုဖြစ်ကြောင်းအဆိုပါခေါ်ပုတ်တက်စခန်းတွင်စစ်တပ်၏လူရင်အား100ကျော်ခန့်ရှိကြောင်းသိရတယ်။နော်ဒါကတော့ဒီမှာကြည့်လိုက်အဲ့ဒါမိပြီးတော့ဖမ်းမိတဲ့ရုပ်တွေအကုန်လုံးတိုးလို့တွဲလောင်းတိုးလို့တွဲလောင်းနဲ့ရုပ်တွေကဖြစ်နေတဲ့ရုပ်တွေကြီးနော်မမိခင်မှာဒီကောင်တွေကဘာပြောလဲဆိုတော့မိတို့တွေအာဘာပြစ်တာညာပြစ်တာအမျိုးမျိုးကျင်းဝါပင်မဲ့မိပြီးတဲ့နောက်မှာရုပ်တွေကအခုရုပ်တွေပဲအဲ့တော့အခုဖြစ်နေတဲ့ရုပ်တွေကိုကြည့်အောင်ဒီတော်နန်ရင်းကကြာလာတဲ့အမြတ်ဒီအာနာဆပိန်းထဲကနေဒီနေ့အချိန်ထိနော်တီတူတွေတက်ခံထိတဲ့စိတ်ရင်းကိုမပြောနိုင်အောင်နော်ကိုဒီတီတူဘက်ကအရာတော့မပြောနဲ့လက်ရှိအဲ့ဒီစစ်ကောင်စီမင်းအောင်နိုင်အာနာရရင်းအတွက်အတက်ပေးပြီးတိုက်နေတဲ့ထဲကကြာဆုံးသွားတဲ့စစ်သားဘယ်လောက်ဖြစ်နေပြီရဲဘယ်လောက်ဖြစ်သွားပြီဒါတွေအားလုံးကတိုင်းပြည်ရဲ့တပ်ပြည်သူတွေပဲစစ်သားတဲ့ဒီနိုင်ငံသားပဲရဲတဲ့ဒီနိုင်ငံသားပဲ PDF တဲ့ဒီနိုင်ငံသားပဲအတူတူပဲဒါပေမဲ့အာနာရှင်လူတစုအာနာယူတဲ့ကိစ္စကြောင့်ဘွားတွေပြေးဆက်ရတာတကယ်တကယ်နောက်ပြီးတော့ line ဘောမှာဒီစစ်သက်ကြောတော့နောက်ခံပြူထားတဲ့ကောင်မျိုးမြောက်ပေးတယ်နော်ဘောမတွေပေါ့အဓိကဘောမတွေကမြောက်ပေးတယ်လောက်ကတိုက်ကသူတို့တေးရတာမဟုတ်တယ်သူတို့တိုက်ကတာမဟုတ်ဘူးအယူဟမ်သူတို့ကအဲ့လိုမြောက်ပေးတဲ့အတွက်သူတို့ကိုသက်ဆိုင်ရာစစ်ဖို့ချုပ်တင်ရရော့အယိုးလေးချကျွေးလိုက်ရော့အရင်လေးချကျွေးလိုက်ဟမ်ဟိုတိုက်ရိုက်မဟုတ်တော့တွဲဝိုက်နီးတဲ့အဆင့်ဒါမျိုးတွေသူတို့ကခံစားရတယ်အဲ့တော့သူတို့ကတိုက်ဖို့လှုပ်ဖို့မြှောက်ပေးတာပါငါတို့တပ်မတော်ကြီးကဘလို့အာငါတို့တပ်မတော်ကြီးကဘယ်တော့မှဒီအင်ပါယာမပြိုဘူးလို့စတဲ့ချင်းတော့မျိုးစုံမစားရဘူးကမှပြောပြီးမြှောက်ပေးတယ်တကယ်ရှိတဲ့စစ်မြေပြင်မှာဘဝတွေပေးအတက်တွေရင်းနေရတာအခုဗီဒီယိုဖိုင်ထဲမှာမြင်သွားတဲ့အတိုင်းเนาะထော်ကျိုးထော်ကျိုးနဲ့เนาะခြေပြက်တဲ့ကောင်နဲ့လက်ပြက်တဲ့ကောင်နဲ့
အဲ့တော့ဒီခြေပြက်တဲ့ကောင်လက်ပြက်တဲ့ကောင်ကြီးဟာအရင်ခင်လိုမျိုးတော်နိုင်ရေးပြီးလို့ရက်ွက်ထဲလိုက်ပြီးတော့စာအုပ်ဗလာသီးကိုကျုံအောင်ဆန်းပုံလို့ဒေါအောင်ဆန်းစစ်ကြီးပုံလို့လိုက်ရောင်းလို့မရတော့ဘူးနော်အရင်ခင်ကတော့ရတယ်တနာတော့အော်စစ်မှုထမ်းအောင်ခေါင်းနောက်ကဂျိုင်းတော်ကြီးနဲ့လိုက်ပြီးတော့ဗာရောင်းလိုက်အာဒူဒူလေးတော့ရေဒူမကြီးရေဝဲပါစက်တစ်ဖြစ်ချွေးတစ်ပြိုင်ကျန်းအိုင်နဲ့တနာတော့ဝဲချတယ်နော်ရောင်းတဲ့ပုံကလည်းဒီလူလူအကြိုက်ကိုကိုကျုံအောင်ဆန်းပုံလို့ဒေါအောင်ဆန်းစစ်ကြီးပုံလို့ဆိုတော့ဒီသူကဒီကောင်ပြီးတော့ခေါင်းဆောင်ကြီးပုံဆိုရင်အမြတ်တလို့ထားချတယ်အဲ့တော့အခုတော်နိုင်အလွန်ကာလမှာအဲ့လိုဘုံကျောင်းအောင်ဆန်းပုံဒုက္ခိတဘဝနဲ့လိုက်ရောက်မယ်ဆိုရင်ပြည်သူကမေးတော့မှာခမည်းတော်ဘာဖြစ်တာလဲပြစစ်ပြန်သူတို့အာဟုတ်တယ်27အာနာတိန်တို့ကကျွန်တော်စစ်ကောင်စီတက်ထဲမှာဝင်တော့နော်မိုင်းနေမိွားတာပါတစ်ဖက်ကလက်နက်ကြီး PDF တွေပြစ်လိုက်တဲ့လက်နက်ကြီးထိွားလို့ပါဒါကြောင့်မလို့ကျွန်တော်ဒုက္ခိတဖြစ်သွားတယ်ဆိုလို့ရှိရင်ပါပိတ်ရက်ခံမရှိတန်းကောင်းအကောင်းပြောတာအဲ့ဒါဖြစ်လို့လက်ရှိအောက်မှာတိုက်နေတဲ့စစ်သားတွေရဲတွေအနေနဲ့ကလည်းတချို့တလေဆိုရင်တော့ဒီ social လူမှုကွန်ရက်နဲ့လုံးဝကင်းကွာအောင်နေထိုင်ရတဲ့ဟာတွေအများကြီးရှိတယ်အဲ့တော့တို့ဘောကဘာမှမတိရအောင်အဲ့တော့မတိလို့ရှိရင်ကို့ညီကောင်ပေါင်းတော့မိသားစုအချမ်းသူတွေကကို့ဆွေမျိုးသားချင်းကိုတည်ပို့ရမယ်အပြင်မှာတော့ဒီလိုဒီလိုဖြစ်နေတယ်မင်းတို့စက်ခဲရတည်နေတယ်မင်းတို့နားမထောင်နဲ့အထက်အပြင်မှာဖြစ်နေတဲ့ပြဿနာဒီလိုမင်းတို့စစ်တပ်ကစက်နိုင်လို့မရတော့စက်တဲ့ဖြင့်ရှင်းပြရမယ်ပြောဆိုရမယ်ကို့လူကိုနောက်ဆုံးအပြင်မထွက်နိုင်တော့မှအတွင်းမှာနေပြီးတော့ဒီစစ်ခေါင်းဆောင်တွေခိုင်းတဲ့မြစစ်ရာဇဝတ်မှုတွေမကျူးလွန်မိအောင်ထိတိုင်းမှုတောင်းရှိတယ်အဲ့လိုမဟုတ်ဘဲနဲ့ကိုကနော်အာငါတို့ကစစ်တပ်ဘက်ကမတော်စစ်တပ်ကိုဘဒူဘာပြောပြောရန်လုတ်ပြစ်မယ်လို့နေမယ်ဆိုရင်တော့ကိုချစ်တဲ့လူမျိုးတွေကိုချစ်တဲ့အဖွဲ့အစည်းကမြောင်းထဲကိုရောက်ဆက်ရအောင်တွန်းပို့လာတဲ့အတူတူဖြစ်သွားတယ်။နော်အခုကြည့်လိုက်။နော်တကယ်တိုက်ပွဲမှာခံရတာကြည့်လိုက်ဒုက္ခိတတွေ။မင်းအဲ့လိုမျိုးဗီဒီယိုဖိုင်တွေကြတော့စစ်တပ်ထောက်ခံပါတယ်ဆိုတော့ဘောမာတွေပဲရောက်သွားပြီ။ဟမ်။ငါပြောလေ။လာမြောက်ပေးဦးလေ။မမြောက်ပေးဘူးတလို့ခံရတာမဟုတ်ဘူး။အဲ့တော့မင်းရောက်နိုင်ဆိုမျိုးတားချင်းညီကောင်မောင်ကစစ်တပ်ထဲမှာအသေးခံတိုက်နေတယောက်မှမရှိဘူး။နော်။တို့ဘက်ကပြောသေးတယ်။ဘာဇော်ဝင်ဆိုရဲ့တားသမီးတွေညီကောင်မောင်တွေတော်နိုင်ထဲမှာမရှိဘူးလေ။ရှင်းပြမလို့ဘူး။ဒေါက်တာဇော်ဝင်စိုးလိုလူမျိုးတယောက်ပါထားတာနဲ့တော်နိုင်ရတဲ့ဘလောက်ခွန်အားဖြစ်သွားပြီမလို့ဘူးပြည်သူကကြည်ပြူပြီးတာဒါပေမဲ့မင်းတို့မင်းအောင်နိုင်လို့កောင်မျိုးခေါင်းဆောင်လှုပ်ပောက်ခဲ့လှုပ်နေဟောင်းအောက်ကနေအသေးခံတိုင်းကမင်းတို့အောက်မှာရှိတဲ့မင်းတို့အောက်လက်နေတာကြီးကြည်ပြူတာငါတို့ဒေါက်တာဇော်ဝင်စိုးတို့ဒေါက်တာစာစာတို့စက်တဲ့ဖြစ်ဒီတော်နိုင်ရဘက်ကခေါင်းဆောင်တွေသူတို့တားသပြီးတော်နိုင်ရဝင်လို့ပြန်မလို့ဘူးသူတို့တယောက်လှုပ်တာနဲ့သူတို့မှတောင်းဝင်ကြည့်ပြီရှင်းလားတော့မသိဘူးသူတို့ဘဝဒေါက်တာဇော်ဝင်စိုးဆိုရင်သူ့ဘဝကမပါရဂူအစ်စ်သူတို့ပါရဂူမျိုးကိုဘယ်နိုင်ငံတော်တော်ကိုလက်ခံပြီးတာသူကိုယ်ကျိုးစီးပွားဆိုစိုက်တဲ့နိုင်ငံမှာလုပ်လို့ရရှင်းလားတော့မသိဘူးဒါပေမဲ့ဒီနိုင်ငံအတွက်ဒီဆရာကြီးကသူကိုကျိုးဆုံပြီးတော့ဒီတော်နိုင်ရုပ်လုပ်တာအခမတိသူဘဝအပေခံမှာအတက်ကသာရင်းပြီးသူပေးထားတာဒီပေါ်မှာတင်ပြည်သူကယေရှုသိနေပြီးသားတန်ဖိုးချင်းမတူဘူးမင်းတို့စစ်ခွေးခေါင်းဆောင်တွေကမင်းတို့သူတို့ဆွေမျိုးသားချင်းကိုကျိုးတွေ့လောက်တာတော်နိုင်ရေးဘက်ကခေါင်းဆောင်တွေကတိုင်းပြည်နဲ့ပြည်သူအကျိုးတွေ့လောက်တာတန်ဖိုးချင်းမတူဘူးเนาะအဲ့တော့မတူလာအောင်လာမညှိကြနဲ့တကယ်တော့မင်းတို့စစ်တပ်ကိုထောက်ခံပါတယ်ဆိုတော့ဒီဖုတ်ခွေးတွေမင်းတို့ဖုတ်ခွေးဆွေမျိုးသားချင်းတွေစစ်ထဲမှာရှိတာမရှိပါဘူးမင်းတို့မြောက်ပေးနေအခု line ပေါ်မှာ online မြောက်ပေးနေတဲ့ကြော်စိုးဦးတို့ဟာကြောင်မျိုးမင်းတို့ဟမ်ဘော်ဘုံဟိန်းတို့အဲ့ကောင်တွေကိုရှင်းထမ်းလို့ရကြည့်ပါသွားမလားလို့လွတ်ကြည့်စပ်ဖို့တွေပြောတာအဲ့ကောင်တွေလွတ်ကြည့်တကယ်ကတိုက်ကမယ်အခုဘယ်စကားတိုက်တိုက်ပွဲမှာလူလုံးနေတယ်လားသူတို့ကြိုက်တဲ့တနပ်ပေးလိုက်အဲ့ကောင်တွေရှင်းထမ်းလွတ်ကြည့်သွားမလားလို့စပ်ဖို့တွေပြောတာမသွားဘူးအဲ့ကောင်တွေအောင်နောက်ကနေဖောင်းနေတာမြောက်ပေးနေတာနော်တကယ်ကအဲ့ကောင်တွေသူတို့အသေးခံဖို့နေတယ်လားရှင်းထမ်းမှာအသေးခံဖို့နေတယ်နောက်တန်းမှာတော့မှသူတို့နေရဘယ်နေရလို့ပြောရတာမဟုတ်ဘူးတိတိကျကျငါဘယ်နေဘယ်ရဘယ်လိုတော့မပြောရတဲ့ကောင်တွေမဟုတ်ဘူးနော်အနောက်ကနေမြှောက်ပေးပြီးတော့ဒီစက်မတော်ဓာတ်တွေကိုဒုက္ခရအောင်လုပ်စက်မတော်ဓာတ်တွေသိအောင်လုပ်နေတာအဲ့တော့မြှောက်ပေးလို့လုတ်တဲ့ကောင်ကြီးကသိပေါ့တော်လိုင်းဘက်ကတော့ရှင်းတယ်ဘယ်သူဖြစ်ဖြစ်ကျွန်တော်ကိုယ်တိုင်စက်တဲ့ဘက်ကပါပြီးအခုကိုစီထောက်ဖို့လုတ်ခဲ့တယ်နော်တော်လိုင်းကမှာကျွန်တော်တိတဲ့သူတွေဆိုရင်အာကိုစီလေးစားတယ်ပေါ့နော်အဲ့ကျွန်တော်ဝင်းရံကြဒါပေမဲ့အဲ့ဒီကိုစီဒီအခုချက်ချင်းစက်တဲ့ဘက်ကသွားပြန်ပါကြည့်ကျွန်တော်ခွင့်တော်မလားလူလူမျိုးဘာသာပုံကိုရင်းနဲ့တိုက်နေကြတာပေါ့တိုက်တဲ့သူဘက်ကနော်လက်တီမှုလုတ်ရတဲ့တိုက်နေကြတာနောက်တစ်ခုရှိကြအခုမင်းအောင်နိုင်မင်းအောင်နိုင်တားတဲ့ဒီအောင်ပြည့်တော်ဝင်ခင်ဒီတက်မွေရမင်းအောင်နိုင်အာနာတိမ့်ပြီးမှနောက်ထပ်ထပ်ပိုင်ဆိုင်သွားတဲ့ပြည်သွင်းမှာလုပ်ငန်းပေါင်းဘယ်လောက်ရှိပြီလဲမင်းတို့စစ်သားတွေရဲတွေမင်းတို့ ጓ ကြခံနေရမင်းတို့ကြဟမ်မင်းအောင်နိုင်နဲ့ပတ်သက်တဲ့အဆွေမျိုးအတိုင်းဝိုင်းဘယ်လောက်စီးပွားရေးတွေနေချက်သွားပြီဒါအာနာမပိုင်သေးဘူးနော်တူတို့အာနာမရသေးခင်တော့မှအဲ့လောက်လောက်ဝက်ကြီးအုပ်မယ်ဆိုရင်တူတို့ဒါအာနာရသွားမယ်သူဘယ်လောက်ဖြစ်သွားမလဲဒါပေမဲ့မင်းတို့အာနာတိမ့်ပြီးလင်းနေအတွင်းစစ်သားတွေရဲတွေရဲ့လူနေမှုဘဝမြင့်တက်လာလားနှိပ်ကျလာအဲ့တော့ကိုကဒီနယ်မှာနယ်ထိန်းမှာနယ်ထိန်းမို့လို့ကိုလှုပ်ချင်တိုင်းလှုပ်လို့ရတယ်ဆိုတော့စိတ်နဲ့เนาะအပေါ်ကခိုင်းသမျှအောင်လုပ်နေမှာဆိုရင်တော့မင်းတို့ကိုကတက်တက်လုံးလုပ်ရမှာမဟုတ်ဘူးကျိန်းနေတယ်เนาะအခုဒီစကမ်းတိုင်းရုံးတိုင်းရုံးပြည်သူတွေမြင်ကြည့်မယုံကြည့်အခုဒီဗီဒီယိုဖိုင်ကိုကြည့်ွားတဲ့ပြည်သူတွေမြင်ကြည့်လိုက်ပျော်လားမပျော်လားစစ်ခွေးတိုင်ပြည်သူတွေပြောနေတယ်เนาะမြင်ကြည့်အဲ့ဒါငါပြောတဲ့စကားမဟုတ်ပါဘူးလို့ပြောရင်မင်းတို့စစ်တပ် lobby တွေကိုတိုင်းပို့တင်ရင်တင်လိုက်ကြည့်ငါစိတ်ခေါ်နေတာကြာပြီအဲ့စကားမင်းတို့တင်ရတာစစ်သားတွေတင်ပြည်သူတွေကပျော်လားဝမ်းနည်းလားဆိုတဲ့စကားကိုငါတို့အကောက်ကမသိဘူးငါတို့ကတော်နိုင်ရေးပဲအချမ်းလူကြီးအကောက်ဖြစ်မှာဆိုတော့ဘာဖြစ်လို့လဲမင်းတို့ပြောမယ်မင်းတို့ကတော်နိုင်ရေးပဲမင်းတို့လူတဲ့မင်းတို့လူမင်းတို့စစ်တပ်ကိုထောက်ခံပါတယ်ဆိုတော့မင်းတို့ lobby တွေကိုတိုင်းတတ်သိရှိလို့ချင်းတင်ပြီးတော့ပြည်သူကိုမေးကြည့်အေးအဲ့ဒါပြည်သူရင်ထဲပါဆိုတော့မင်းတို့လက်တိ
เนาะအဲ့တော့အဲ့လောက်ပြည်သူနဲ့တဟဇာတာမဖြစ်တဲ့အဖွဲ့အစည်းပြည်သူကိုဒုက္ခပေးနေတဲ့အဖွဲ့အစည်းကိုဆက်လက်ထောက်ခံနေမယ်ဆိုရင်တော့မကြခင်မင်းတို့ဘုရားလည်းရောင်းတဲ့ရလိမ့်မယ်ဒီနေ့တွေ့တဲ့ဗီဒီယိုဖိုင်တို့နောက်ထပ်အများကြီးထက်လာအောင်စိတ်ချเนาะပြည်သူတွေကတော့နောက်ထပ်ပျော်ဖို့အတွက်ပဲရှိတော့တယ်ပြည်သူတွေခံစားခဲ့ရတဲ့ပြည်သူတွေပေဖြစ်တဲ့ခက်ကကုန်တော့ပြန်ပြီးတော့ပြည်သူတွေတူဖြစ်တယ်တူဘုံကပြည်သူတွေတူဘုံကလက်ထက်ရောက်လို့ပြန်ထုတ်ရင်တော့မင်းတို့ပေဖြစ်နေခံပြီးတော့ဗောနော်ဒါပါပဲအရာရှိတယ်เนาะမြင်ရတာတိလာစိတ်မကောင်းဝင်မဲ့ဒါပေမဲ့ဒီလိုဗီဒီယိုဖိုင်မျိုးတွေတွေ့ရင်ဒါပေမဲ့ကိုယ့်ဘက်ကတယောက်ကြာဆုံးသွားတဲ့အတွက်ဝမ်းနေတယ်စိတ်မကောင်းဘူးဘာဖြစ်ဆိုတော့တော်နိုင်ရေးဘက်ကရဲဘော်တယောက်နဲ့ကွေးတရားနဲ့မလဲနိုင်ဘူးလေဟုတ်တယ်မလားဒါကြောင့်မလို့ဒီကိစ္စကတော့ဆုံးဖြတ်မှုကြီးတယ်ဒါပေမဲ့အခုလိုမျိုးပြည်သူတွေဒုက္ခပေးနိုင်တဲ့စခန်းတစ်ခုကိုတိမ့်ပိုက်နိုင်တဲ့အတွက်အရန်ပဲဝမ်းတာဖို့ကောင်းပါတယ်ကျွန်တော်လိုပဲအခြားပြည်သူတွေလည်းဝမ်းတာမယ်လို့ထင်ပါတယ်ဟုတ်ကဲ့ပါခင်ဗျာဒါတော့ကျွန်တော်တို့အချက်တော်ကိုစီပဲဖြစ်ပါတယ်ကိုစီပြောခဲ့တယ်ပဲเนาะကျွန်တော်တို့လည်းတွေ့ရတဲ့အတွက်ဝမ်းတာပါတယ်ဒါပေမဲ့ကျွန်တော်တို့ဘက်ကပြည်သူစစ်သားတယောက်ဆုံးရှုံးရတဲ့အတွက်ကျွန်တော်တို့စိတ်မကောင်းဖြစ်ရတာပါပေါ့เนาะအဲစစ်ခွေးတယောက်တရားနဲ့ကျွန်တော်တို့ပြည်သူစစ်သားတယောက်နဲ့မလဲနိုင်ပေါ့เนาะတံပိုးချင်းအရင်ကကွာချပါတယ်ဆိုတဲ့အတွက်ပေါ့เนาะအဲဆုံးရှုံးတဲ့ရဲဘော်အတွက် RIP ပါဒီကြတော့ကျန်ရသူပြည်သားစုနဲ့တကွာကျွန်တော်ပြည်သူတွေနဲ့အတူပေါ့เนาะစိတ်မကောင်းဖြစ်ရပါတယ်လို့ဒီအနေပြောနေတယ်ပေါ့เนาะကျွန်တော်ရဲ့ဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်ပါတယ်တဲ့င်းလေးတွေပုံမူတည်ပြီးတော့မနော်ကိုယ့်ရဲ့ထင်မြင် user ချက်လေးတွေတုံးတက်ချက်လေးတွေကိုလည်း comment မှာရေးခဲ့ပြပါအောင်လို့ပြောချင်ပါတယ်ခင်ဗျာကျွန်တော် channel လေးကို subscribe လုပ်ခဲ့တာပေးပါအောင်နော်ဆိုတော့ကျွန်တော်တို့တော်လိုင်းညီကောင်မများအားလုံးဆက်ဆံရအောင်ဆက်ပါစေလို့ဆုတောင်းပေးရင်းနဲ့နောက်နေ့ချမှတ်ပြန်တွေ့ကြမယ်ချမ်းမာရေးကူဆက်ကြပါခင်ဗျာ